Aumura Nubawina. Aumamo Dama Nubawina. Aumamo Tana Nubawina. They are the Garo Go. Yim Yoga Man. Be a Madame Nan Sui Yiku. ကောင်းကောင်းကိုရရင်အထူးနေနေလို့ယခုအိမ်အတွင်းမှာတော့ဘေးကင်းလေးကြီးရောကောင်းကောင်းကိုရရင်ဘေးအပေါင်းလေးအထူးနေနေလို့ယခုအိမ်အတွင်းမှာတော့ဘေးကင်းလေးကြီးရောဘုရားဟင်ရှာလာပါရဲ့ဘုရားမြတ်ဒီစားကုန်အကြမ်းနဲ့ဘုရားဆုံး ကုကြီးဝိုင်းလို့မိုင်းမစေကုန်မိုင်းမစေကုန်စီစေရုပ်စာထင်ရှားစွာပအမြန်ဒီလာကုန်ကြံစည်းအားအကုန်အောင်ကြမာလဲမလွဲဘူးဒီကံလုံးရွှေကြတန်းခုတို့ဘုံဘုံဝေယ မတန်ဘူးလို့ယုံရွှေကြတန်းဘူးတို့ဘုံဘုံဝေယမတန်ဘူးလို့ယုံစိတ်ကြီးဟရာကမှဖြစ်ဝိတ္တနာတာဘုံလုံးကျမ်းမာချမ်းသာတရားတော်ရဲ့ဝေယုံကောင်းဝေယင်းနဲ့ဝေကင်းမီလာယုံ မကောင်းတော့ရေအကုန်များအဖုံမုံအောင်းနမောငောဒီဒူရီကွာဘုံဘောဘောဘောဖရာဘုရားတော်ဖြစ်အငြင်းယူဖတ်ကြလေကုန်ကကြီးတုံးမှာရှောင်ရှားလေရုံဘောဘောဘောဖရာဘုရားတော်ဖြစ်အငြင်းယူဖတ်ကြလေကုန်ကကြီးတုံးမှာရှောင်ရှားလေရုံခုတ်ပိတ်တာတဆေ ဒီဘုလူနဲ့ထူးထူးခြားခြားတရေပွားရန်တော်ကိုစัจ java လာတိုင်းမှာမဆိုင်မဲ့တွင်ရဘူးတကူကြည်သည်နမင်းများကနှင်ထုတ်ကြပါကုန်တရားရှိကွယ်ဗုဒ္ဓဆက်ဤထက်မြက်ပါသည်ကုန်ဘမရွေအနရဲ့ကင်းဘိရှင်ရလေကုန်ရွှေချပန်းခုတော့ ဝေယမတန်ဘူးလို့ယုံရွှေကြပန်းဘူးတို့ဘုံဘုံဝေယမတန်ဘူးလို့ယုံစိတ်နေရဖျားကမှဖြစ်ဝိတ္တဝါဒါသာခုလုံးကျမ်းမာချမ်းသာဘုရားတကယ်ဝေယကာကွယ်ရည်နဲ့ဘေးကင်းမီလာယုံ မကောင်းသောဝိအကုန်များအဖုံဖုံအောင်းနမောဘောဒီဝိရေတွာဘုံမကောင်းသောဘေးဝိစွာရှောင်ရကုန်ကောင်းမြတ်တဲ့လလပါရရလိမ့်မေသာယုံမကောင်းသောဘေးဝိစွာရှောင်ရကုန်အောင်းကောင်းမြတ်တဲ့လလပါရရလိမ့်မေသာယုံတုံလူမြတ်တွားရတဲ့ဖရာသားတော်ယဟန်အပေါင်း ဆုံးတော်လောင်းငယ်ပါれဒေသနာအာယုံဖရာသားတော်ကြံတတ်တဲ့ယဟန်မြတ်ကိုဆုံးတော်တက်ခဲ့ပါれဒေသနာအာယုံတို့အမာတွေဘာသာတစ်ခုမှာသာသနာတွေပြုလာကြれကုသိုလ်တော်အဖုံကုသိုလ်တော်အဖုံမာတိနဂရမာသမာတိဝါတို့စောင့်ရှောက်ကြれကုန် ရွှေကြပန်းဖူးတို့ဘုံဘုံအဝေယမတန်ဘူးလို့ယုံရွှေကြပန်းဖူးတို့ဘုံဘုံအဝေယမတန်ဘူးလို့ယုံစိတ်နေရဖျားကမှဖြစ်ဝိတ္တဝါဒါကခုလုံးကျမ်းမာချမ်းသာဘုရားတကယ်ကိုင်း
Gagway,